okay အဲ့တော့သူ့ရဲ့ဒီ seminar ဆိုရင်ဒီ cylinder ပုံလေးပေါ့နော် cylinder ပုံလေးကိုလောက်ထားတာ ray ပွားတဲ့ပုံစံမျိုးရှိတယ်အဲ့တော့ကျွန်တော်တို့ဒီကောင်လေးကိုလုပ်ကြည့်ရမှာပေါ့နော် okay အဲ့တော့ using data သုံးမယ်ဘာလို့လဲဆိုတော့ cylinder change from အလုံးအတန်းလိုက်ပေါ့အဲ့လိုလုပ်မယ်ဆိုပြီးတော့ပြောရတယ်ပေါ့ okay အဲ့တော့ကျွန်တော်အဲ့ဒါလေးစာလုပ်ဖို့အတွက်အရင်ဆုံးဘာလုပ်ရမလဲဆိုတော့ change data ဒီ coordinate စာပြီးတော့ခေါ်အောင်နော် coordinate စာပေါ်သွားရင်အဲ့ coordinate ရလာရင်တော့ဘာလုပ်ထားလဲဆိုတော့အဲ့ coordinate မှာ plane တစ်ခုကိုတော့ create လုပ်ချင်တယ်နော် plane ကို create လုပ်ချင်တယ် plane ခေါ်တယ်ကျွန်တော်တို့ပြီးသွားရင်သူ့မှာလိုတဲ့ AC ပေါ့နော် okay အဲ့တော့သူကဒါလေးပြလာတယ်ကျွန်တော်တို့အဲ့ဒါကို dynamo မှာလုပ်ကြည့်လိုက်မယ်ပေါ့လုပ်ပြပိုင်းနဲ့ပြောတာပုံပြီးအဆင်ပြေတယ်ဖြစ်နေအဲ့တော့ကျွန်တော်ထုံးတဲ့တိုင်း dynamo ကိုခေါ်မယ်ဆိုရင်အတစ်တစ်ခုပေါ့နော်အတစ်တစ်ခုခေါ်လိုက်မယ်ဒီလို screen တွေ့ရမယ်တွေ့ရပြီဆိုရင်ကျွန်တော်တို့ point ကိုလိုချင်တဲ့အတွက်ဒီမှာလာပြီးတော့ရိုက်လိုက်ရတယ်ပေါ့နော်okay အဲ့တော့ကျွန်တော်တို့ point လေးရိုက်လိုက်တာနဲ့ဘာပေါ်လာလဲဆိုတော့ဒီဟာလေးကျလာတယ်ပေါ့နော် okay အဲ့တော့ကျွန်တော်လိုချင်တာဒီ coordinate အဖြစ် x1 set ပါတယ် point ကိုလိုချင်တာဖြစ်တဲ့အတွက်ကျွန်တော် click နေလိုက်မယ်သူရဲ့နှုတ်လေးကျလာတယ်နော်ဒီနှုတ်ကျလာတဲ့ဒီပိုင်းနဲ့ဒီကျွန်တော်ပြောမှုတဲ့ဒီ 3D ပေါ့နော် 3D UCS ပေါ့ user coordinate system လို့ပြောနော်အဲ UCS မှာဒီမှာကျလာတယ်ပေါ့ okay အဲ့တော့ဘောကသူပြောတဲ့အတိုင်းနောက်တစ်ခါ plane လို့နေတယ်တုံးစံကျွန်တော် library ဒီဟာကိုပြန်ရှာနေဒီ canvas ပေါ့နော်အဲ့ဒါကိုလာရှာလိုက်မယ်ပေါ့အဲ့တော့အဲ့မှာဘာရှာမလဲဆိုတော့ကျွန်တော် plane တစ်ခုလိုချင်တာဆိုတော့ plane ဆိုပြီးတော့ပြန်ကြည့်လိုက်ဟုတ်ပြီနော် plane ရိုက်ရတာလေဒီမှာဘာပေါ်လာလဲဆိုတော့ plane by original normal နော်ကျွန်တော်အရင်ကပြောရတာဘာလဲဆိုတော့ကျွန်တော်တို့ဒီ dynamo ရေးရတယ်ပေါ့နော် program ရေးရတယ်ဒီမှာဘာလဲဆိုတော့ကျွန်တော်တို့ plane တကယ်တမ်းထွက်လာမယ့်ဟာဒီဒါကိုကြည့်လိုက်နော်ကြည့်လိုက်ဆို plane.by original normal ဆိုတာမျိုးရှိတယ် okay အရင်ပြောလို့ဆိုလို့ပဲအရှိကကောင်ပြီးလိုက်ပြီနောက်ကကောင်ပြီး namespace တနည်းအားဖြင့်ကျွန်တော်တို့ method ပုံစံမျိုးပေါ့နော် method ပုံစံမျိုးကိုတွားဆိုရဖြစ်တယ် point လုံးမယ်ဘာအားဖြင့်လဲဆိုတော့ coordinate အားဖြင့် plane လုံးမယ်ဘာအားဖြင့်လဲဆိုတော့ by original normal အားဖြင့် by original normal ဆိုတော့ကျွန်တော်တို့ set easy ကိုဒီ perpendicular ကြားတဲ့ပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးကိုတွားဆိုလို့တယ်ပြန်နောက်တော့ပါလဲဆိုတော့ကျွန်တော်တို့ကဒီ normal ပေါ့နော် normal ဆိုတဲ့ဟာကတော့ကျွန်တော် exit တစ်ခုကို perpendicular ကြားတဲ့ဟာမျိုးအခုကလည်းတကယ်တော့ကျွန်တော် set ကို perpendicular ကြားပြီပေါ့နော်ဒီလို perpendicular မကြားသေးဘူးပေါ့အခု set ကို perpendicular ကြားချင်တယ်ဆိုရင်တော့ကျွန်တော်ဗာထည့်ပြရတယ်ဆိုတော့ exit ထည့်ပြရတယ်ပေါ့နော် exit ထည့်ပြရတယ်ကျွန်တော်တို့ဇာတ်လေးတွေနော်ဇာတ်လေးတိုင်းမှာ z axis ဆိုရှိတယ်ကျွန်တော်အဲ့ဒါလေးနှိပ်လိုက်တော့နှိပ်လိုက်မှဆိုရင် vector.z axis နော် vector ဆိုတာတော့ကျွန်တော်ဒီနေ့အဖြစ်ပြောမယ်ဆိုရင်ကျွန်တော် direction ဆိုတာပေါ့နော် direction ပြောတာဖြစ်တယ်အဲ့တော့ z axis direction ဆိုတာဖြစ်တယ်အဲ့တော့ကျွန်တော်ဒီ point လေးရှိတယ်အဲ့ point origin မှတ်ဒီဒါလေးဖြစ်မယ်ကျွန်တော်တို့ vector လေးဒါလေးဖြစ်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ထုံးစံနဲ့ဒီ box လေးတစ်ခုရမယ် okay အဲ့တော့နောက်တစ်ဆင့်ကပါလဲဆိုတော့ကျွန်တော်တို့ကဒီပုံမှာ cycle လေးတစ်ခုကိုဆွဲမယ်ပေါ့နော် okay အဲ့တော့ထုံးစံအတိုင်းပဲကျွန်တော် cycle တစ်ခု create လုပ်မယ်ဆိုတော့ဘာလုပ်မလဲဆိုတော့ CLB cycle ဆိုပြီးပြန်တော့ okay အရင်ကတော့ကျွန်တော်တို့က by center point radius သုံးနေပေါ့နော်အဲ့ဒါသုံးလိုက်ရတယ်ကိစ္စမရှိဘူးဒါကအခုကျွန်တော်ပါလဲဆိုတော့ဒီ dynamo primer ထဲမှာပါတယ်ဟာကိုကျွန်တော်ရှင်းပြရင်လည်းလုပ်ပြတော့နော်အခုသူသုံးတာဒီဘာလို့သုံးတာလဲဆိုတော့ by plane radius ဆိုတာကိုကျွန်တော်သုံးနော်အဲ့တော့ဒီ note တွေခေါ်တဲ့ line တစ်ပြန်နဲ့ကျွန်တော်တို့ on screen မှာပေါ်လာလဲဆိုတော့ cycle လေးကိုပေါ်လာပြီပါလေအဲ့တော့ကျွန်တော် plane down နဲ့ radius down plane ကကျွန်တော်တို့ဒီ note ကိုရှာရတယ် plane.by original normal ရှိတယ်အဲ့ဒါလေးကျွန်တော် join နေမယ်နော်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီ radius နော် radius တစ်ခုပေါ့ radius တစ်ခုကိုပေးလို့ရတယ်ပေါ့ okay လောလောဆယ်ကျွန်တော်ကိစ္စမရှိဘူးသူ့အတိုင်း sample နဲ့အရင်ပြလိုက်မယ်နော်အဲ့ radius ဆိုကျွန်တော်ဘာလုပ်လို့ရလဲဆိုတော့အရင်ကပြောတဲ့အတိုင်း number slider join လို့ရတယ်ဒါမှမဟုတ် number တည်တဲ့နော် join လို့ရတယ်ကြိုက်တယ်လို့လုပ်လို့ရတယ်ပေါ့နော်ကိစ္စမရှိဘူးကျွန်တော်ထားလိုက်မယ်ထားပြီးသွားရင်နောက်တစ်ဆင့်ပြီးတော့ဘာလုပ်မှလဲဆိုတော့ကျွန်တော်တို့ကဒီ cycle ကို cylinder ပုံစံလုပ်ချင်တာပေါ့နော်2တင်ရမယ်ပေါ့ extrude တော့ပေါ့ဒါတော့ software တော်တော်များများပါပါတယ် extrude ဆိုတာမျိုး okay အဲ့တော့ကျွန်တော် extrude လုပ်မယ်ဆိုတော့အရင်တစ်ခါကျွန်တော်ပြောဖို့လေဒီ dynamo မှာ
ကျွန်တော်တို့ point ရယ် line ရယ်ကျွန်တော်တို့ curve ရယ်နော်အကုန်လုံးကိုသူကဘာထဲမှာထည့်ရလဲဆိုတော့ curve ထဲမှာထည့်ရတယ်ပေါ့နော် point ပဲဖြစ်ဖြစ် line ပဲဖြစ်ဖြစ်ကျွန်တော်တို့ poly line ပဲဖြစ်ဖြစ် cycle ပဲဖြစ်ဖြစ်အဲ့လိုမျိုးအောင်သူက curve ဆိုရင် library မှာတော့ကောက်ထည့်ရတာပေါ့နော် okay အဲ့တော့အခုကျွန်တော်တို့ကဘာလဲဆိုတော့ဒီကောင်က cycle ပုံစံဖြစ်နေတယ်နော် cycle ပုံကျွန်တော် line နေဒီနေရာပြီးတော့ဆို curve ပဲအဲ့ curve ကိုမှကျွန်တော်တို့ဘာလုပ်မှာလဲဆိုတော့ extrude လုပ်ပါနော်အဲ့ extrude လုပ်မှာဖြစ်တဲ့အတွက် extrude လုပ်ရရင်တော့ဘာရှင်းလဲဆိုတော့ extrude by distance extrude by direction extrude by direction and distance နော်စိတ်ကသုံးလို့ရတယ်ကျွန်တော်တို့ကအခုကဒီ primer ထဲမှာပါတဲ့အတိုင်းပြောနေဖြစ်တဲ့အတွက်သူ့အတိုင်းကျွန်တော်တို့က distance နော်အဲ့ direction ဆိုရင်တစ်ခါလေကျွန်တော် direction ဆိုတာဒီဟိုဒီ vector z ကိုဒီ direction ရောက်မှလာပြီးတော့ join လေးရတယ်ပေါ့နော် side ကိုပေါ့ကို grade တစ်ခုလုံးနဲ့ connect ထည့်လိုက်မယ်ထည့်ပြီးသွားရင်ဒီ direction မှာနော်ကိုကကျွန်တော် direction ကရှိအဲ့ direction မှာ z axis ဆို z axis ထည့်ပြီးလိုက်ပေါ့ကြားတယ် okay အဲ့တော့ကျွန်တော်တို့ဒီ curve down နေဆိုတော့ကျွန်တော် cycle ဆိုဟာကိုထည့်ပြီးလိုက်လို့ရတယ်ပေါ့နော် okay အဲ့လိုထည့်ပြီးလိုက်တဲ့ပြိုင်နဲ့ join လိုက်တာနဲ့သူကဒီမှာ2ပြီးပေါ်လာတယ်နော်ဘာလို့ပေါ်လာလဲဆိုတော့ကျွန်တော်ပြောပြတာ software မှာသူ default value ရှိတယ်နော်1ဖြစ်ခြင်းဖြစ်မယ်0ဖြစ်ခြင်းဖြစ်မယ်ပေါ့နော်သူ default ရှိပြီးသားဖြစ်တဲ့အတွက်အဲ့တော့ကျွန်တော်တို့ဒီကောင်လေးပေါ်လာပြီပေါ့။နောက်ပေါ်လာပြီဆိုရင်ကျွန်တော်တို့က cylinder တစ်ခုလေးရပြီ။ cylinder တစ်ခုလေးရပြီဆိုရင် distance ကြီးသူဘာမှမလုပ်ရင် default value ကြီး1ဖြစ်တယ်ပေါ့နော်။ဒီ distance နဲ့ radius ကြီးကျွန်တော်ခဏထားပေးလိုက်မယ်။ Okay နောက်တစ်ဆင့်ကဘာလုပ်မှာလဲဆိုတော့ဒီကောင်လေးကိုကျွန်တော်တို့ဒီမျက်နှာပြင်တွေကိုထူကြည့်မယ်ပေါ့နော်။မျက်နှာပြင်တွေကိုထူကြည့်မယ်။အဲ့တော့တကယ်တမ်းတော့ကုတ်တွေရိုးရှင်းပါတယ်။ကိုကတခုခုလိုချင်တဲ့ခါကျရင်ကိုလိုချင်တဲ့ key point ကိုအတေးကထားပြီးတော့ရိုက်ပြီးတော့ရှာလို့ရတယ်ပေါ့နော်။ဆိုကြပါစို့ကျွန်တော်ဒါဘာလုပ်မှာလဲဆိုမျက်နှာပြင်တွေထူမယ် surface နော် surface ဆိုတာကြည့်လိုက်တယ် surface ဆိုကြည့်လိုက်တော့သူဒါတွေပြီးရောနော်ဒါတွေပြီးတယ် okay အဲ့ဒါသူပါရှင်းနေဆိုတော့ဒီ surface မှာ thickness ရှိတယ် both side မှာအဲ့လိုမျိုးရှိတယ်နော်အဲ့တော့ကျွန်တော် surface ကို thicken လုပ်ချင်တာနော်အဲ့ဒါလေးယူလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဘာနဲ့တော့ဆက်မယ်ဆိုတော့ဒီ curve.extrude မှာသူ့ရဲ့ output ဒီ surface ကထွက်လာတယ် open က surface ကတင်ကမှာတောင်းလာပြီ surface ကိုတောင်းနေတော့ကျွန်တော်ဒီ surface ကိုဒီကို join မိလိုက်မယ်နော် join မိလိုက်တယ်ဆိုရင် okay join လိုက်တာတပြိုင်နက်တည်းဒါလေးကျွန်တော်2ဝင်သွားပြီ thickness ဒီအားဖြင့် default value 1ဖြစ်မယ်နော်1အနေနဲ့တော့ဒီကောင်လေးကိုထိုးပေးလိုက်တယ်ပေါ့ okay အဲ့တော့အဲ့ဒါပြီးသွားဆိုရင်သူ့ရဲ့နောက်တစ်ဆင့်မှာရတော့ကျွန်တော်ဘာလုပ်ထားလဲဆိုတော့ကိုကကျွန်တော်ပြောခဲ့တယ် stat တွေကဒီ radius တွေ distance တွေ thickness တွေကိုသူက number sign တာလေးနဲ့ join ပေးလိုက်တယ်ပေါ့နော်အဲ့တော့ NUN BER number ဆိုပြီးကျွန်တော်ရိုက်လိုက်မယ်ကိုကအရင်ကကျွန်တော်ပြောဘူးသလိုပဲဒါကသူ့ရဲ့ sound မှာအခုမှ join လို့နော်ကျွန်တော်ကအခုစိတ်ဝင်ကိုလုပ်တဲ့ခါကျရင်တက်တယ်လို့လုပ်ခွင့်ရှိတယ်အဲ့တော့တစ်ခုရပြီအဲ့တော့ကျွန်တော်နောက်တစ်ခုခေါ်ခဲ့မယ်ရိုက်မစားတော့ control C control V နဲ့ကျွန်တော်ကဒါမျိုးလေးခေါ်ထည့်လိုက်မယ်โอเคเนาะကျွန်တော်ခေါ်ထည့်ပြီးသွားဆိုရင်ဒီကောင်လေးတွေရဲ့ကျွန်တော်တို့ပါကိုတတိထားအောင်လဲဆိုတော့ကျွန်တော်တို့ကဒီ number slider သုံးတဲ့ခါကျရင် step point ပေါ့ရှိရပါတော့ step point ရှိရပြီးတော့ကျွန်တော်တို့ကဘယ်လောက်အနေနဲ့ခုံအောင်မှလဲဆိုတာမျိုးရှိတယ်ဘယ်လောက်တစ်ခါခုံရင်ဘယ်လောက် value နဲ့ခုံမလဲဆိုတာမျိုးရှိရเนาะအဲ့တော့0ကနေစမယ်တရားလေးထားလို့ရတယ်ကိစ္စမရှိဘူးကျွန်တော်ဒီမှာနဲ့လောက်ထားလိုက်မယ် point 1နဲ့ကျွန်တော်တို့ second step တောင်းမယ်ပေါ့ okay အဲ့ပေးဖို့ဆိုရင်ကျွန်တော်ထုံးတဲ့နိုင်ဘာလုပ်မလဲဆိုတော့ဒီတစ်ခုချင်းမှာထားပြီးတော့ဒီကောင်လေးတွေကို join လိုက်မယ်ပေါ့အဲ့တော့ဟိုကျွန်တော်ဒါ create လုပ်ပြီးပါမယ်နော် create လုပ်ပြီးတိုင်းဟောပြတယ်လို့သူ့ရဲ့ဒီ node တစ်ခုကို select လိုက် end node ကဘာကိုပေးလဲဆိုတာတော့အပြအောင်နဲ့ပြီးတယ်နော်
ပြောင်းနေပြီးတယ်ပြီးတော့ဒီ node ကိုဆက်လက်မလိုက်ကျိုးနေတာအပြာအောင်ဖြစ်သွားတယ်နော်ဘယ်ကောင်နဲ့ဘယ်ကောင်တွေ့ထားရဲဆိုတာမျိုးပေါ့ okay အဲ့ဒါဆိုရင်ကျွန်တော်တို့အခုတော့တဲ့တာမျိုးရပြီ okay အဲ့တော့ကျွန်တော်ကဒီ value ထွက်လာပြီဆိုရင် okay ကျွန်တော်ဒီ value ပေါ့နော်ဒီ value ထွက်လာပြီဆိုရင်သူကဒါ normal join တဲ့ဟာမျိုးတော့ပြောတာလေပြီးသွားရင် okay တော့ဒီမှာဘာလုပ်မလဲဆိုတော့ဒီမှာရှိတဲ့ကျွန်တော်တို့ number slider တစ်ခုနှစ်ခုပေါ့နော်နှစ်ခုကိုသူကဘာလုပ်မလဲဆိုတော့ကိုကပြောတာတယ်ဟိုတင်ချပိုင်းလို့ပေါ့နော်ကျွန်တော်ပေါင်းလုံးမြောက်စာဟာမျိုးလေးတွေသူကဒီမှာသုံးပြတာပေါ့နော်ဥပမာ addition ရှိနေကျွန်တော် multiplication ရှိနေပေါ့အဲ့ဒါမျိုးသူကသုံးပြတာလေအဲ့တော့အဲ့ဒီတိုင်းကျွန်တော်တို့ခဏသုံးလိုက်မယ်နော်ခဏသုံးလိုက်မယ်အဲ့တော့ addition တော့ရှင်းပါလေကျွန်တော်တို့ plus sign ပေါ့နော် plus sign ရနိုင်တော့ plus ဆိုတာဒီပေါ်လာလိမ့်မယ်အဲ့တော့နှိမ့်လိုက်ဒီနှစ်ခုပေါ်လာလိမ့်မယ်ကျွန်တော်ဒီသူ့တိုင်းကိုသွားလိုက်မယ် x ကိုသွားလိုက်မယ်နောက်တစ်ခုကဘာလဲဆိုတော့ဒီအောက်ဆုံးဒီနောက်ကနေ y ကိုကျွန်တော်တို့သွားလိုက်မယ်နော်သွားလိုက်တဲ့ဒီတိုင်းနဲ့ကျွန်တော်ဘာရလဲဆိုတော့ value 2ရတယ်ဘာလို့လဲဆိုတော့ဒီမှာ1ပေါင်းလိုက်2ဆိုရမယ်ပေါ့နော် okay အဲ့ဒီဟာမှာကျွန်တော်တို့နောက်တစ်ခုဘာလုပ်လဲဆိုတော့ကျွန်တော်တို့အပေါင်းဆိုတဲ့ဟာကိုသုံးလို့နောက်တစ်ခုအမြောက်ပေါ့နော်အမြောက်ကတော့ကျွန်တော်တို့ဒီကွန်ပျူတာမှာဆိုရင်ဒီ key ပေါ့နော် star ဟောဒီပေါ့ star လေးကိုသုံးတယ်အဲ့ star လေးကိုကျွန်တော်တို့သုံးလိုက်တဲ့ခါကျရင်ဘာဖြစ်မလဲကျွန်တော်တို့ထွက်လာတဲ့ addition ထွက်လာတဲ့ value ကို x မှာပေးလိုက်မယ် y value ဒီကျွန်တော်တို့တကယ်နဲ့ဒါဒီ multiplication ဖြစ်တဲ့အတွက်တစ်ခုခု gain နဲ့တစ်ခုနဲ့ညှောင်းမယ်ပေါ့နော် number slider သုံးလိုက်ရတယ် number သုံးလိုက်ရတယ်နောက်ကိုစိတ်ကြိုက်ပဲအခုသူကဒီမှာဘာသုံးတာလဲဆိုတော့ the number ကိုပဲသုံးတာနော် relation number ကိုပဲသုံးတာလေသုံးတာပြတယ်ကျွန်တော် number ခေါ်ထည့်မယ်ဆိုတော့ gain နဲ့တစ်ခုနဲ့စုပ်နဲ့ပေါ့ကျွန်တော်ထည့်လိုက်ထည့်ပြီးတော့ y မှာ join လိုက်မယ်အဲ့ဆိုရင်သူကထွက်လာတယ် variable ဘာနဲ့ထွက်လာလဲညကုန်နေနေတော့၄ဆိုပြီးတော့ပေးလိုက်မယ်โอเคအဲ့တော့နှစ်ကိုနေ့တိုင်းတော့ကျွန်တော်၄ဆိုတဲ့ကဏ္ဍကိုတော်တော်ပေးလိမ့်မယ်နော်ပေးပြီးသွားဆိုရင်သူကဒီမှာနောက်တစ်ခုဘာကိုပယ်တော့ကိုဟိုတော့ဆက်ပြီးပြောရလဲဆိုတော့ကျွန်တော် sequence ပေါ့နော် sequence ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်ပြလိုက်မယ်အဲ့တော့ထုံးစံတိုင်းပဲကျွန်တော် right click နဲ့ရမယ်ပြီးသွားရင် SC GU okay အဲ့လောက်ရိုက်လိုက်တာနဲ့ကျွန်တော်ပြပြနော် sequence ဆိုကျွန်တော်ဒါနှိပ်လိုက်တဲ့အခါကျ sequence ထွက်လာတယ် sequence ရဲ့အရင်ပဲကျွန်တော်ဗာလဲဆိုတော့ step wise ပေးမယ်နော်ကိုကဘယ်နှခုလူချင်လဲပေးမယ်အဲ့တော့ပထမတစ်ခုနဲ့ဒုတိယတစ်ခုကိုဘယ်လောက်กว่าလဲဆိုတဲ့ဟာကိုပေးရမယ်ပေါ့နော်အဲ့ဒီ value ကိုကျွန်တော်ပေးရမယ်ဆိုလို့ပြောတယ်ပြောတော့ကျွန်တော်တို့ဒီမှာသုံးဖို့အတွက်လိုတာဒီ step point amount နဲ့ step ဆိုတာလိုတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာထွက်လာတယ် multiplication လုပ်လို့ထွက်လာတယ် 4ကိုကျွန်တော်ဘာထားလိုက်လဲဆိုတော့ step မှာကျွန်တော်ခဏထားလိုက်မယ်ဒီအပေါ်ကကျွန်တော် step point နဲ့ amount မှာသုံးဖို့အတွက်ကျွန်တော်ထုံးစံနဲ့ဘာလုပ်မလဲဆိုတော့ number slider တစ်ခုခေါ်မယ် number တစ်ခုပေါ့ဒီကနေလာရိုက်ရှာနေရတယ်အဲ့လိုမရိုက်ချင်ဆိုရင်ရှိဦးသားတစ်ခုတော့ control C ကျွန်တော် control V နဲ့ခေါ်လို့ရတယ်ဒီမှာ value ကို10လောက်ခဏထားလိုက်မယ်နော်ကျွန်တော်10လောက်ခဏထားလိုက်မယ် okay step ကဘယ်ဆောင်လဲဆို0 point နဲ့ကျွန်တော်စပြီးတော့ amount ဘယ်လောက် option လဲဆိုတော့ကျွန်တော်လောဆယ်ဒီမှာအမောင်းမှာကျွန်တော်ဘယ်လောက်ထားလိုက်မလဲဆိုတော့ကနန်းတန်ကိုကျွန်တော်ဒီကောင် click တင်ပြီးရိုက်ပြရအောင်နော်9ဆိုပြီးတော့ကျွန်တော်ပေးလိုက်တယ် okay အဲ့ပေးလိုက်ပြီဆိုရင်ဘာထွက်လာလဲဆိုတဲ့ဟာကိုကျွန်တော်တစ်ချက်လေးကြည့်လိုက်မယ်နော်အဲ့တော့ preset ကဘာပြီးလဲဆိုတော့ကျွန်တော် step point 0သူ့ရဲ့ကျွန်တော် step ဒီ4 quantity 0ပြီး4လာတယ်ကျွန်တော်တို့လိုချင်တာအပေါင်းဘယ်နှခုလဲဆိုတော့9ခုဖြစ်တဲ့အတွက်စာရှိချင်တယ်0 to 8ရှိတယ်နော် programming တိုင်းကြီးကျွန်တော်ပြောသလိုကောင်းနေပြီ0ကစာရှိတယ်0 to 8ဆိုပြီးတော့ပြီးတယ်တစ်ခုကိုနဲ့တစ်ခုပြီးကျွန်တော်4กว่าတယ်ပေါ့နော်4ဆိုတဲ့ amount กว่าတယ်ပေါ့
okay အဲ့တော့ကျွန်တော်တို့အဲ့ဒါကစားပြီးပါပြီအဲ့ဒါကစားပြီးပါဆိုရင်ကျွန်တော်ပါဆက်လုပ်မယ်ပေါ့နော်အဲ့တော့ဥပမာထွက်လာတဲ့ sequence နော်0 4 8 12 16 20 24 28 32ပေါ့နော်အဲ့ဒီကဏ္ဍကြီးကျွန်တော်ပြန်လာသုံးလဲဆိုတော့ဒီထွက်လာတဲ့ cylinder ပုံစံဟာလေးကိုကျွန်တော်က x direction အတိုင်းမှာ x direction အတိုင်းကျွန်တော်တို့ဒီမှာရှိနေတဲ့ sequence ဆိုတာ0 4 8 12 16အဲ့ဒီ distance အကွာဝေးတိုင်းမှာဒီလိုမျိုးပါလေး create လုပ်ချင်တယ်အဲ့တော့အရင်ကလည်းကျွန်တော်ပြောပြီးတော့ dynamo ကကျတော့လုတ်တဲ့လူရဲ့ idea နဲ့ပွားတယ်ကျွန်တော်ကအရင် site ဒီလိုမျိုးကုန်းလေး create လုပ်ပြီးတော့အဲ့ဒီကောင်ကျွန်တော်တို့တကယ်တမ်းဆို array ပွားတဲ့ပုံစံမျိုးလုပ်လို့ရတယ်လို့ကျွန်တော်တို့ point ကို array ရင်ပွားပြီးတော့မှအဲ့ဒီ point မှာ cylinder ကိုလိုက်လုပ်လို့ရတယ်နော် cylinder အရင်လုပ်ပြီးတော့ away ပြန် array ပွားလို့ရတယ်လို့ point ကို array ပွားပြီးတော့မှအဲ့ပုံမှာ cylinder ပြန်ချလိုက်ရတယ်နော်ဒါကြိုက်လို့လုပ်လို့ရတယ်အခုသူလုပ်ထားတဲ့ဟာတော့ကျွန်တော်တို့တော့အခုဒါကမှဘာကိုအဓိကကစားရလဲဆိုတော့ point ကိုအဓိကကစားတာဖြစ်တယ်အဲ့တော့ဒီကျွန်တော်တို့ရတဲ့ point ဒီ point တွေကိုပြန်မှာတော့ထည့်မယ်နော်ပြန်မှာတော့ထည့်မယ်ဆိုတာပြလာတယ်အဲ့တော့အဲ့ဒီ point ကိုကျွန်တော်တို့ပြန်မှာတော့ထည့်မယ်တော့ထွက်လာတဲ့ sequence ကိုဟိုအရှိဆုံးကဒီ point dot point ကိုနေရဲ့ x direction မှာကျွန်တော်တွားပြီးတော့ထည့်လိုက်မယ်ပေါ့ကျွန်တော် join လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာထွက်လာပြီပေါ့ okay အဲ့ဒါဆိုရင်ဒီပုံစံလေးကိုကျွန်တော်တို့တွေ့ရမယ်နော်ဒီပုံစံလေးတွေ့ရမယ်အဲ့တော့ကျွန်တော်တို့ကဒီကောင်ကတော့ဒီ x direction တိုင်းမှာကျွန်တော် array ပွားတဲ့ပုံစံမျိုးပေါ့နော်ဒါမျိုးထွက်လာတယ်အဲ့တော့တခြားဘာလို့ရလို့လဲဆိုတော့ကျွန်တော်တို့ဒီကောင်လေးရပြီဆိုရင်โอเคဒီမှာကျွန်တော်တို့နံပါတ်ဆိုင်ရပါတော့နံပါတ်ဆိုင်ရလေးချက်ထားလိုက်မယ်ထားပြီးတော့ဒီကောင်ကို value လေးကျွန်တော်တို့ကောက်ပြီးတော့ချိန်ပြီးတွေ့ရတယ်ပေါ့တဲ့တယ်လို့ပြောရတယ်โอเคနော်အဲ့တော့ဒီကောင်ဒီ y value ချိန်တာနဲ့တော့ဒီကောင်အတန်းလိုက် y ဘက်ကိုရွှေ့သွားတယ်ပေါ့နော် y ဘက်ကိုရွှေ့သွားတယ်အလားတူပဲကျွန်တော် y value လို့ဖြစ်တယ်လို့ z value လည်းကျွန်တော်တို့ဒီမှာကစားလိုက်ရင်အပေါ်တက်လာမှာနော်ဒါမျိုးလေးအပေါ်တက်လာလိမ့်မယ်ပေါ့โอเคအဲ့တော့ကျွန်တော်ဒါဒီသူ့ရဲ့ sample ပေါ့နော်တော်တော်ဘာကြီးပြ3ပြသွားလဲဆိုတော့အဓိကအပေါင်းအမြောက်ပေါ့နော်အပေါင်းအမြောက်ကကျွန်တော်တော်တော်လုပ်လို့ရတယ်ဆိုတာမျိုးရှိတယ်ပြောရရင်အရင်တစ်ခေါက်နဲ့မတူတဲ့ဟာကျွန်တော် surface taken ရှိမယ် extrude လုပ်တာရှိမယ်နော် vector ZAZ ပေါ့နော် vector AZ အတွက်ကျွန်တော် vector သုံးတာရှိမှာပေါ့နော်ဒီနှုတ်မှာဒီတော့အသစ်ဖြစ်မယ်ပေါ့နော်